ပရိတ်တော်ရွတ်ဖတ်နေတဲ့အချိန်မှာနာကြားနေတဲ့သူတွေအားလုံးမေတ္တာကရုဏာထားမယ်။အဲ့ဒီဇာလေးကမနဲ့ကရတိုင်းဘုရားပွေးနေဘုရားပေါ်ရောက်နေတာကွာ။ဟိုသူ့ကိုယ်စံကြည့်ရတော့တကယ်သူတော်ကောင်းတယောက်ပဲ။ဒီလောကတစ်ခုလုံးမှာစိတ်ညစ်သောလူသားပြောပါဆိုရင်ကျုပ်ဖြစ်မယ်တဲ့။ခမရလက်ထရပတ်စံတွေကိုကျုပ်ကိုပေးချင်သက်သက်ညစ်တာတော့ဟုတ်ပါဘူး။တေချာတာတော့ဒါလူပြည်လူလောကတော့မဖြစ်နိုင်ဘူး။ဖေးစေ Thank you.